ောကကြီးမှာအင်းအားကြီးတဲ့လှင်မြန်းနေဆိုတိုင်းအန္တရာယ်မရှိပါဘူး။ဒါဟာဘေးကင်းစိတ်ချရတဲ့ယူဆိုင်မှုလေဖြစ်နိုင်တာပဲလေ။ဘိုင်ယိုဂျက်စစ်ဆိုရင်ပေါ့။ခေါင်းကိုက်ခြင်းနဲ့ဖြားနာခြင်းများကိုအလှင်မြန်းဆုံးနဲ့စိတ်ချရဆုံးပျောက်ကင်းစေတဲ့ဘိုင်ယိုဂျက်စစ်နံပါတ်၁မင်္ဂလာပါခင်ဗျာဒီကနေ့မြန်မာသက္ကရာ1382ခုဒဇောင်မုံလာဇန်12ရက်ခရစ်နှစ်2020ခုနှစ်နိုဝင်ဘာလ26ရက်ကြာသပတေးနေ့ညနေခင်းသတင်းတွေကိုကျွန်တော်မန်ဟိန်ခန့်ကတင်ဆက်ပေးမှာပါကိုဗစ်ကာကွယ်ဆေးကိုမြန်မာနိုင်ငံလူဦးရေ20ရာခိုင်နှုန်းဖြစ်တဲ့လူ10သန်းကိုအခမဲ့ဖြစ်စေဈေးချိုချိုနဲ့ဖြစ်စေထိုးပေးနိုင်မှုအတွက်ကျန်းမာရေးဝန်ကြီးဌာနကပြင်ဆင်ဆောင်ရွက်နေပါတယ်ဒီကိုဗစ်ကာကွယ်ဆေးပထမအတုံးမှာဦးစားပေးရမယ့်အုပ်စုတွေကိုသတ်မှတ်သွားမှာဖြစ်ပြီးဒီကာကွယ်ဆေးဟာတအူးကိုနှစ်ကြိမ်စီတလှချပြီးထိုးရမှာဖြစ်တယ်ဆိုတဲ့သတင်းနဲ့အတူနောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါခင်ဗျာ COVID-19 ဗိုင်းရပ်စ်ကာကွယ်ဆေးထွက်ပေါ်လာတဲ့အချိန်မှာဘေးထွက်ဆိုးကျိုးနယ်ပြီးအစွမ်းထက်တဲ့ကာကွယ်ဆေးတွေကိုမြန်မာနိုင်ငံမှာလူဦးရေရဲ့20ရာခိုင်နှုန်းကိုအခမဲ့ဒါမှမဟုတ်အထူးဈေးချိုချိုနဲ့ထိုးပေးနိုင်ဖို့ကျန်းမာရေးဝန်ကြီးဌာနကစီစဉ်နေပြီးကာကွယ်ဆေးဖြန့်ဝေထိုးနိုင်မယ့်အစီအစဉ်ကိုမနေ့ကဆွေးနွေးခဲ့ကြပါတယ်။ COVID ကာကွယ်ဆေးရရှိရေးအတွက်ကမ္ဘာနိုင်ငံအသီးသီးကအပြိုင်အဆိုင်ဝယ်ယူနေတာမို့တိုင်းနိုင်ငံလုံးကလူတွေအားလုံးကိုထိုးပေးနိုင်ဖို့အချိန်တိုရင်းဖြစ်နိုင်ဖို့ကခက်ခဲပေမဲ့မြန်မာအစိုးရအနေနဲ့နိုင်ငံတော်ဘဏ္ဍာငွေကာကွယ်ဆေးမဟာမိတ်အဖွဲ့ထောက်ပံ့ငွေနဲ့ကမ္ဘာ့ဘဏ်ချင်းငွေတို့ကိုသုံးပြီးဝယ်သွားမှာဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဒေါက်တာမြင့်ထွေးကဆိုပါတယ်။ COVID ကာကွယ်ဆေးကိုအလွန်အမင်းအေးခံသိုးလောင်ထားဖို့လိုအပ်တယ်လို့အနောက်80ဒီဂရီစင်တီဂရိတ်အေးခံသိုးလောင်မှုအတွက်လိုအပ်တာတွေဝယ်ယူဖို့စီစဉ်နေသလိုလက်ရှိမြန်မာနိုင်ငံမှာအသုံးပြုနေတဲ့အေးခံစနစ်နဲ့ကန့်ညီတဲ့ကာကွယ်ဆေးသစ်တွေလည်းရှိနေတာမို့ဦးစားပေးထိုးနိုင်ရမယ့်သူတွေကိုသတ်မှတ်ဖို့ဝန်ကြီးကပြောဆိုခဲ့ပါတယ်။အခုကမ္ဘာပေါ်မှာပေါ်ထွက်လာနေတဲ့ Pfizer, Moderna နဲ့ AstraZeneca ကာကွယ်ဆေးတွေဟာလူတအုပ်ကိုတစ်လချားစီနှစ်ကြိမ်ထိုးရမှာဖြစ်ပြီးပထမအကြိမ်ကာကွယ်ဆေးကို10သန်းကိုထိုးနိုင်ပြီးတနိုင်ငံလုံးအနေနဲ့လွှမ်းခြုံတဲ့ကာကွယ်ဆေးကိုတော့လူဦးရေရဲ့အနည်းဆုံး60ရာခိုင်နှုန်းကိုထိုးနှံမှုပြင်ဆင်နေကြပါတယ်။မြန်မာပြည်မှာ COVID-19 ရောဂါပိုးရှိသူနောက်ထပ်လူနာ1330ထပ်တိုးလာခဲ့ပြီးသေဆုံးသူက26ယောက်တိုးခဲ့ပါတယ်။ပြီးခဲ့တဲ့ဩဂုတ်လလယ်ကစတင်ခဲ့တဲ့ဒုတိယလိုင်းကူးစက်မှုတွေကြောင့်အခုဆိုဗိုင်းရပ်စ်ပိုးတွေ့သူ13500ကျော်ရှိလာခဲ့ပြီးသေဆုံးသူစုစုပေါင်းက1810ဦးရှိနေပါတယ်ခင်ဗျာ။အာဂျင်တီးနားဘောလုံးအကျော်မော်ဒီယေဂိုမာရာဒိုနာဟာမနေ့တုန်းကနှလုံးရောဂါနဲ့ကွယ်လွန်သွားခဲ့ပါပြီ။ကွယ်လွန်ချိန်မှာအသက်60ရှိပြီဖြစ်တဲ့မာရာဒိုနာကွယ်လွန်ပြီဆိုတဲ့သတင်းကြားရချိန်မှာယာနဲ့ချီတဲ့သူ့ပရိသတ်တွေဟာဘွဲနိုအိုင်ရက်စ်မျိုးက OB လစ်ကြောက်တိုင်မှာစူဝေးခဲ့ကြပြီးခရောင်းနိုင်နေထွန်းကြီးနိုင်ငံတော်သချင်းကိုတီးဆိုပြီးဂုဏ်ပြုခဲ့ကြပါတယ်။မာရာဒိုနာဟာပြီးခဲ့တဲ့နှစ်ပတ်တုန်းကအုံနောက်ခွဲစိတ်ကုသမှုကိုခံယူခဲ့ပြီးနောက်မနေ့ညကနှလုံးရောဂါနဲ့ကွယ်လွန်သွားတာဖြစ်ပါတယ်။ဝန်ထမ်းချင်းအထိမ့်မှ3ရက်သတ်မှတ်တယ်လို့လဲအာဂျင်တီးနားသမ္မတရုံးကကြေညာခဲ့ပါတယ်။မာရာဒိုနာနဲ့ပတ်သက်တဲ့ဗီဒီယိုသတင်းလွှာကိုလည်းနောက်ပိုင်းမှာတင်ဆက်ပေးသွားမှာပါခင်ဗျာ။ထိုင်းပြည်ရင်စနစ်ပြုပြင်ပြောင်းလဲရေးအတွက်ဘန်ကောက်မြို့တော်မှာမနေ့ကကျောင်းသားတွေဦးဆောင်ပြီးချီတက်ဆန္ဒပြမှုတွေလုပ်ခဲ့ပါတယ်။ထိုင်းအစိုးရကဆန္ဒပြသူတွေကိုဥပဒေပုံမှန်မျိုးစုံတက်ပြီးတရားစွဲအရေးယူတာတွေတိုးမြင့်လာချိန်မှာလာပေါင်းများစွာတောင်းဆိုနေတဲ့ဖွဲ့စည်းပုံအသစ်ရေးဖို့အာနာသိန်းစစ်ကောင်းဆောင်ပရာရွတ်ချန်အိုချာဆင်းပေးဖို့ကိုထောင်ထဲချီပြီးတောင်းဆိုမှုတွေလုပ်ခဲ့ကြပါတယ်။ထိုင်းတော်ဝင်မိသားစုပိုင်း CN Commercial Bank ရှိရာနဘေးမှာပွဲတော်လှည့်သလိုဆန္ဒပြခဲ့ကြတာဖြစ်ပါတယ်။အာနာသိန်းမယ်ဆိုရင်ဒီမှာရှိနေတဲ့ကျွန်တော်တို့ရောအိမ်တွေမှာရှိနေကြသူတွေအားလုံးဒီမိုကရေစီရေးအတွက်တိုက်ပွဲဝင်သွားပါမယ်။ပါရရင်နားပြန်ကြိုက်ရပါမယ်လို့ဆန္ဒပြခေါင်းဆောင်အာနွန်နံဖြာကဆိုပါတယ်အမေရိကန်ရွေးကောက်ခံသမ္မတဂျိုးဘိုင်ဒန်ကဂျေဇူတော်နှင့်အထိမ်းအမှတ်တနိုင်ငံလုံးကိုမိန့်ခွန်းပြောရမှာ21ရာစုမှာအမေရိကန်ရဲ့အနာဂတ်နဲ့ပတ်သက်ပြီးအကောင်းမြင်တယ်လို့ပြောခဲ့ပါတယ်ကိုရိုနာဗိုင်းရပ်စ်ကပေးကိုကြံ့ကြံ့ခံရင်ဆိုင်ပြီးအညံ့မခံကြဖို့ကိုလည်းတိုက်တွန်းခဲ့တယ်လို့တဦးကိုတဦးအပြန်အလှန်ကူညီစောင့်ရှောက်ဖေးမကြဖို့ကိုလည်းပြောခဲ့ပါတယ် Our democracy is tested this year and what we learned is thisThe people of this nation are up to the task. In America, we have full. ကျွန်တော်တို့ရဲ့ဒီမိုကရေစီဟာဒီနှစ်မှာအစမ်းသပ်ခံခဲ့ပြီးပါပြီ။ဒီနိုင်ငံကပြည်သူတွေရဲ့အဆုံးဖြတ်ကိုလည်းပြခဲ့ပြီးပါပြီ။လွတ်လပ်ပြီးမျှတတဲ့ရွေးကောက်ပွဲတွေလည်းရှိခဲ့ပြီးရလတ်ကိုလည်းလေးစားလိုက်နာကြတယ်။အမေရိကန်တွေကအိမ်မက်ကြီးကြီးမတ်ကြပါတယ်။အခုကျေးဇူးတော်နဲ့အားလိုက်ရမှာလဲအခက်ခဲတွေရှိနေပေမဲ့ကျွန်တော်တို့အိမ်မက်ဆက်မတ်ရပါမယ်။အနာဂတ်ဟာတောက်ပနေပါတယ်။
21 ရာစုဟာအမေရိကန်ရာစုနှစ်ဆက်ဖြစ်နေဦးမှာပါလို့ရွေးကောက်ခံသမ္မတဂျိုးဘိုင်ဒန်ကဆိုခဲ့ပါတယ်။ဘင်္ဂလားပင်လယ်အော်အတွင်းကအားကောင်းတဲ့နီဗာဆိုင်ကလုန်းမုန်တိုင်းဝင်ရောက်လာတော့မှမို့အိန္ဒိယအရှေ့ခြမ်းကတမီလ်နာဒူပြည်နယ်ကဒေသခံတသိန်းကျော်ကိုအာဏာပိုင်တွေကအရေးပေါ်ပြောင်းရွှေ့မှုတွေလုပ်နေပါတယ်။မုန်တိုင်းဟာကုန်းတွင်းပိုင်းကိုဝင်ရောက်ပြီးတာနဲ့မိုးရေအကြီးအကျယ်ရွာသွန်းမဲ့လက္ခဏာရှိနေပြီးလေတိုင်တုံးကလည်းတနါရီ85မိုင်ကနေမိုင်90အထိရှိမှမို့အပျက်စီးတွေများနိုင်မယ်လို့မိုးစလဌာနကခန့်မှန်းထားပါတယ်တမီလ်နာဒူအန်ဒရာပရာဒေ့ရှ်နဲ့ပွန်ဒီချယ်ရီပြည်နယ်တွေကိုမုန်တိုင်းဖြတ်တန်းဝင်ရောက်မှာဖြစ်ပြီးချန်တိုင်းမြို့မှာတော့ရေကြီးရေရှမ်းဖြစ်မှာကိုအာနာပိုင်တွေကအနီးကပ်စောင့်ကြည့်နေကြပါတယ်ဒီကနေ့အတွက်နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုပြောပြပေးခဲ့တာပါအခုဆက်လက်ပြီးဗီဒီယိုသတင်းလွှာနဲ့ဆက်သွယ်မေးမြန်းချက်ကိုဆက်လက်တင်ဆက်ပေးကြပါမယ်ကမ္ဘာဘောလုံးအကျော်မော်ဒီရွေးကိုမာရာဒိုနာဟာမနေ့တုန်းကဘွဲနိုအိုင်းအက်စ်မြို့ကဆေးရုံတစ်ခုမှာနှလုံးရောဂါနဲ့ကွယ်လွန်သွားခဲ့ပါတယ်ဒီကနေ့မနက်မှာတော့မာရာဒိုနာရဲ့ရုပ်အလောင်းကိုသူ့ဇာတိဖြစ်တဲ့လာပါတာနယ်အရက်ကိုတည်ဆောင်သွားခဲ့ကြပါတယ်မာရာဒိုနာရဲ့ပရိသတ်တွေကတော့သူတို့ရဲ့သူရဲကောင်းနောက်ဆုံးခီးစဉ်အတွက်ဝမ်းနည်းပူဆွေးနေကြပါတယ်မာရာဒိုနာဟာပြီးခဲ့တဲ့သတင်းနှစ်ပတ်ကျော်ကမှအုံနောက်ခွဲစိတ်ကုသမှုခံယူခဲ့ပြီးမှနှလုံးရောဂါနဲ့ကွယ်လွန်ခဲ့တာဖြစ်ပါတယ်မာရာဒိုနာရဲ့အကြောင်းရွှေဖူးသက်ကအခုလိုပြောပြပေးထားပါတယ်ခင်ဗျာထောင်986ခုနှစ်ကမ္ဘာဖလားဘောလုံးပြိုင်ပွဲမှာမိခင်အာဂျင်တီးနားနိုင်ငံအတွက်ဖလားကိုစုခူးပေးခဲ့သူလက်ရွေးစင်ဘောလုံးအကျော်မော်ဒီရီဂိုမာရာဒိုနာတယောက်အသက်60အရွယ်မှာပဲမနေ့ကကွယ်လွန်သွားခဲ့ပါပြီ။ရွှေလက်ပိုင်ရှင်လို့တင်စားခေါ်ခံရတဲ့မာရာဒိုနာဟာဘောလုံးအကစားကိုအနည်း20လောက်ကစားခဲ့ပြီးနောက်ကိုကင်းသုံးဆွဲမှုအဝါလုံးရောဂါတွေနဲ့နှစ်ပတ်လုံးခဲ့တဲ့အပေါ်အာဇင်တီးနားကသူပရိသတ်တွေကတော့သူရဲကောင်းတယောက်ဖြစ်ရှုမြင်ခဲ့ကြပါတယ်မာရာဒိုနာဝတ်ဆင်ခဲ့တဲ့အားကစားအင်ဂျီနံပါတ်30ဟာကမ္ဘာကျော်ခဲ့ပါတယ်မာရာဒိုနာရဲ့ဘယ်ဘက်ခြေစုံဟာကျူတင်ခံမှန်းလို့မရတော့အောင်ကစားခွင့်နဲ့ပြိုင်ဘက်တွေကိုအလဲအလဲအကွဲအကွဲဖြစ်စေခဲ့ပါတယ်သက်38နှစ်အရွယ်1990မှာဘောလုံးလောကကနေအနားယူခဲ့ပြီးကိုကင်းမူရစ်စေသုံးဆွဲခဲ့ပါတယ်2000ပြည့်နှစ်နဲ့2004ခုနှစ်တွေမှာနှလုံးရောဂါကြောင့်ဆေးရုံနှစ်ခါတက်ခဲ့ရပြီးကိုကင်းဖြတ်ခဲ့ပြီလို့ပြောခဲ့ပါတယ်အဲဒီနောက်ပိုင်းမာရာဒိုနာရဲ့ကျန်းမာရေးဟာတစတစဆိုးလာခဲ့ပြီး2000မှာတော့အသောစားများလွန်းလို့အသေးရောဂါဖြစ်လာခဲ့ပါတယ်အာဂျင်တီးနားဘောလုံးအသင်းရဲ့နီးပြဖြစ်2010ကမ္ဘာဖလားပြိုင်ပွဲကိုဝင်ရောက်ခဲ့ပေမဲ့ကွာတာဖိုင်နယ်မှာနှုတ်ထွက်ခဲ့ရပါတယ်ဘွဲနိုအိုင်ရက်စ်ရဲ့စင်ရသားရက်ွက်တစ်ခုမှာကြီးပြင်းခဲ့သူမာရာဒိုနာဟာကမ္ဘာဘောလုံးလောကမှာအကောင်းဆုံးကစားသမားအဖြစ်ပီလီနှင့်အတူသတ်မှတ်ကြကိုခံခဲ့ရပါတယ်ဗင်နီဇွဲလာသမရဟူဂိုရှာဗက်နဲ့လက်ချင်းချိတ်ပြီးလဝဲလှုပ်ရှားမှုလှိုင်းတဲ့စီးခဲ့တဲ့ဒီရီကိုမာရာဒိုနာတရားအသက်60အရွယ်ပြီးခဲ့တဲ့တရင်နှစ်ပတ်ကမှအုံနောက်ခွဲစိတ်မှုလုပ်ခဲ့ပြီးမနေ့ကပဲနှလုံးရောဂါနဲ့ကွယ်လွန်သွားခဲ့ပါပြီ။အာဂျင်တီးနားသမရကတော့မာရာဒိုနာအတွက်3ရက်ကြာဝမ်းလဲခြင်းအထိမ်းအမှတ်ကြီးညာခဲ့ပါတယ်ရှင်။ကျမရွှေဖူးသစ်ပါ။ထိုင်းနိုင်ငံဘန်ကောက်မြို့တော်မှာတော့ဒီမိုကရေစီလှုပ်ရှားတက်ကြွသူတွေဟာမနေ့တုန်းကလမ်းပေါ်ပြန်ထွက်လာခဲ့ပြီးထိုင်းအစိုးရကတော်ဝင်ဘရင်မိသားစုပေါ်ဝေဖန်ရင်ထောင်ချဖမ်းဆီးနိုင်တဲ့ပုံမှန်တွေနဲ့တရားစွဲဆိုမှုတွေကိုအာခံဖို့မနေ့ကတနေ့လုံးဆန္ဒပြခဲ့ကြပါတယ်။ထိုင်းရဲတွေရဲ့ဆန္ဒပြသူတွေပေါ်ရေတွေပတ်ပြီးဖြိုခွင်းတာကိုခုခံဖို့အတွက်လေးမုတ်ဘဲရုပ်အဝါရောင်ကြီးတွေကိုတည်ဆောင်ပြီးဆန္ဒပြမှုဟာအခုတော့ဒီမိုကရေစီလှုပ်ရှားမှုရဲ့နောက်ထပ်သင်္ကေတတစ်ခုဖြစ်လာနေပါတယ်။ထိုင်းဆန္ဒပြမှုကြောင့်ဗီဒီယိုသတင်းဆောင်ပါကိုဂျေထွေအောင်ကတင်ဆက်ပေးထားပါတယ်။ဒီမုတ်ထားတဲ့အဝါရောင်ဘေးရုပ်ကြီးတွေကိုကင်ပြီးထိုင်းဒီမိုကရေစီရဲ့လှုပ်ရှားသူနေရာလောက်ဟာမနေ့ကဘန်ကောက်မြို့လမ်းတွေပေါ်ကိုထွက်လာကြပြီးဘီနဲ့တော်ဝင်မိသားစုကိုဝေဖန်တဲ့သူတွေကို
ထောင်ချဖမ်းဆီးနိုင်တဲ့ဥပဒေကိုသုံးပြီးတရားစွဲနေရကိုစန့်ကျင်ဆန္ဒပြခဲ့ကြပါရင်ထိုင်းပြည်မိသားစုဝင်တွေကိုဝေဖန်ရင်ထောင်ဆန်းကားနှစ်အထိချနိုင်တဲ့ဥပဒေကိုသုံးပြီးကျောင်းသားခေါင်းဆောင်ဆန်းနှစ်ယောက်ကိုအင်္ဂါနေ့တုန်းကတရားရုံးကိုစင့်ခေါ်ခဲ့ရကအခုလိုလမ်းတွေပေါ်ထွက်ပြီးဆန္ဒပြခဲ့ရဖြစ်ပါရင်ဆန္ဒပြခေါင်းဆောင်တွေအများစုဟာရင်ကျော်ပိတ်ဆို့မှုအပါအဝင်ပုံမှန်ရအများကြီးနဲ့တရားစွဲခံရဖြစ်ပါရင်นี่คือการจนมุมရီတရီတွေကတော့ဂျင်းထဲကျတဲ့ရောက်နေပြီဗျပုံမှန်112ကိုထုတ်သုံးပြီဆိုကြဲကသူတို့အချင်းနေမကောင်းတော့ဘူးဆိုတာပြနေတာပဲလေကိုစိုးလာဖို့ပဲရှိပါတယ်ရွေးရစရာမရှိတော့လို့ကိုဒီပုံမှန်ထုတ်သုံးတာပေါ့ပြည်သူတွေအတန်ကိုနားထောင်ပါပြည်သူတွေတောင်းဆိုတာကိုနားထောင်ပါတက်လာနေတဲ့ဒီရေကိုအာခံပြီးတက်ရင်ခမားတို့ပဲရှုံးပါပါထိုင်းပြည်မဟာဝိဇယလောင်ကွန်းထီနန်ဆူးဆာမှုစတင်တဲ့လွန်ခဲ့တဲ့3နှစ်ကသူ့အနေနဲ့ဒီဥပဒေကိုတုံးတာမျိုးဆန္ဒမရှိဘူးလို့အစိုးရကအကြောင်းကြားခဲ့ပြီးနောက်ပိုင်းအခုထိုင်းပြည်စနစ်ပြုပြင်ပြောင်းလဲဖို့ဖွဲ့စည်းပုံအသည့်ရေးဆွဲဖို့နဲ့ဝန်ကြီးချုပ်ပရာယွတ်ချန်ဦးချန်ဆင်ပေးဖို့တောင်းဆိုမှုတွေအချိန်မြင့်တက်လာတဲ့ချိန်မှာဒီဥပဒေနဲ့တရားစွဲရာတွေကိုပြန်တုံးလာနေတာဖြစ်ပါရင်ဒီမိုကရေစီကိုကျွန်တော်တို့အားလုံးအသက်သက်ဆုံးကာကွယ်သွားမယ်ဆိုရဲကျန်းတစ္ဆာကျိန်းဆို့ဖို့အတွက်အားလုံးရဲ့လက်တွေကိုမြောက်ထားလိုက်ကြပါဆန္ဒပြကြောင်းသားခေါင်းဆောင်အများစုဟာမနေ့ကထိုင်းပြည်မိသားစုပိုင်းစီယန်ကောမရှင်ဘန်နဘေးနာကနေဘေးရုပ်ကြီးတွေကိုကင်ပြီးကြီးတက်ဆန္ဒပြခဲ့ရပါထိုင်းရေးတွေကရေးပိုက်တွေနဲ့ပတ်ပြီးလူစုခွဲရကိုကာကွယ်ဖို့အတွက်ဒီအဝါရောင်ဘေးရုပ်ကြီးတွေကိုပြီးခဲ့တဲ့တည်င်းပတ်တွေမှာစတင်တုံးဆွဲခဲ့ရကအခုတော့ထိုင်းဒီမိုကရေစီရဲ့လှုပ်ရှားမှုရဲ့တင်ကြေးတာတစ်ခုဖြစ်လာနေပါရဲ့ခင်ဗျာကျွန်တော်ကြည့်ထွက်အောင်ပါလာမယ့်ဒီဇင်ဘာ2ရက်နေ့ဆိုရန်ကုန်တက္ကသိုလ်ဟာအနှစ်တရာဒင်းဒင်းပြည်တော်မှာဖြစ်ပါတယ်1920ကနေစတင်ခဲ့တဲ့ရန်ကုန်တက္ကသိုလ်ဟာမြန်မာနိုင်ငံမှာထူးချွန်တဲ့ပုံကိုယ်တွေအများအပြားကိုမွေးထုတ်ပေးတဲ့နေရာတစ်ခုဖြစ်ပါတယ်လွတ်လပ်ရေးဖခင်ကြီးတွေပညာရေးဆိုင်ရာကျွမ်းကျင်ပညာရှင်တွေနဲ့ထူးချွန်အားကစားသမားတွေကိုလည်းမွေးထုတ်ပေးခဲ့တဲ့ရန်ကုန်တက္ကသိုလ်ရဲ့ယာပြည့်ကိုဂုဏ်ပြုတဲ့အနေနဲ့တချိန်ကမာရီကားနဲ့ကျွန်းဆွယ်ဘောလုံးတွေမှာနိုင်ငံကုန်ဆောင်ခဲ့သူရန်ကုန်တက္ကသိုလ်ဘောလုံးအသင်းရှေ့တန်းတိုက်ဆက်မှုကနေမြမလက်ရွေးစင်ဘောလုံးသမားတဦးဖြစ်လာခဲ့သူဦးအောင်ခင်ကိုဆက်သွယ်မေးမြန်းထားပါရခင်ဗျာတချိန်တုန်းကတက္ကသိုလ်ဘောလုံးလက်ရွေးစင်တဦးအနေနဲ့နိုင်ငံကုန်ဆောင်ခဲ့တဲ့ဘောလုံးပွဲတွေအကြောင်းအမှတ်တရအဖြစ်ပြောပြပေးပါခင်ဗျာဘောလုံးကိုလေးရစီကံမျိုး64မဒီကာနော်အေးမဒီကာမှာကြာတော့မြန်မာဘောလုံးလောကမှာဒီစီမီယာမြန်မာအသင်းဟာပြည်တည်နေရတာအဲ့ဒီအထမဆုံးပဲပထမဆုံးကြည့်တယ်နော်အရင်အရင်ကဘလောက်ပဲကောင်းခဲ့ပြီမဲ့သူတို့အနိုင်မရခဲ့ဘူးအဲ့ဒီဘွဲမှာသာစပြီးတော့ပြည့်ကျစီတဲ့ဟာကိုမြန်မာအတွက်စပြီးတော့အဲ့တော့အဲ့ဒီဘုံကကချင်ကကိုဝင်းပေါင်ကသူအနိုင်ကိုပြင်းခဲ့တဲ့ final မှာသူကတော့နာနေလို့မပါဘူးသူကsemi final မှာပဲပြည့်တယ်သူအနိုင်ကိုပြင်းခဲ့တယ်နော်အဲ့ဒါတက်သူအနေနဲ့သွားပြီးတော့လေရင်းမြန်မာကစားတဲ့64ခုနှစ်ပေါ့နော်မဒီကပြီးတဲ့အခါကျတော့69ရောက်လာတဲ့အခါကျတော့အဲ့ဒီတော့ဦးရုတက်သူသင်းဟာသင်း form ပြန်လုပ်ပြီးတော့ကစားခွင့်ရတယ်အဲ့တော်နမန်တခုပဲတက္ကသိုလ်တွေဘုရုံမှတ်တမ်းတင်ပေးခဲ့တာ။ဒါလည်းဆိုလို့ရှိရင်တက်လက်ပြန်ပွဲမှာဘုရုံပထမရ။အဲ့ဒီမမတိတိကလည်းပထမရတဲ့ပိုင်းတွေဘုရုံမှာလည်းသုံးခုဆိုလို့ဥပဲတင်းနေတယ်ကောင်းတိုက်ပြင်းနေ။ဘုရုံဆိုတာမို့လဲဟိုဥသူတို့ကပြေတော့ဘာကောင်းတိုက်တယ်ဟာဟိုဟာပြတယ်ဆိုလို့ရသူတော့သတ်မှတ်ကြတယ်ပေါ့နော်။အဲ့ဒီမှာဥရပြီးတော့ကျွန်းတဲ့တံခွဲကြတော့တက်ကူကရေးရအရွေးခံရတယ်ကိုစွမြင့်ရဲ့ဘူးရဲ့ကျော်ကျော်ရဲ့နောက်ပြီးတင်းမောင်ရဲ့နော်အဲ့ဒီလေးရကတက်ကူကိုစားပြုပြီးတော့ကျွန်းတဲ့ဘဲသွားကစားတယ်ကွာလာလမ်ဘူးအဲ့ဒီမှာကွာလာလမ်ဘူးမှာဖိုင်ဘွဲမှာယူရီးယားနဲ့ငိုးစီတင်ကြတယ်ဦးတွေပထမရတယ်အဲ့ဒီတင်ကြတဲ့ငိုးလည်းဦးပဲကောင်းတိုင်းတွင်ခဲ့တယ်အခုဆိုရန်ကုန်တက္ကသိုလ်ကြီးဟာရာပြည့်သပင်အခမ်းအနားကိုဆင်နွှဲတဲ့အချိန်ကိုရောက်လာပါပြီ။အမိတက္ကသိုလ်နဲ့ပတ်သက်တဲ့အမတ်တရတွေအကြောင်းသိကြပါရခင်ဗျာ။တက္ကသိုလ်မှာပညာသင်တဲ့အခါမှာဆရာသမားတွေဘောလုံးပညာရောတခြားပညာရောသင်တဲ့အခါမှာဆရာသမားတွေရဲ့ကျေးဇူးကအမှန်အရေးကြီးတယ်လို့နော်။အဲ့ဒါအဲ့တော့အဲ့ဒီဟာကိုတော့ဘ
ဘယ်တော့မှမမေ့ဘူးဒီရာပြေးမှာပြောတင်တဲ့စကားဆရာကြီးရဲ့ကျေးဇူးပေါ့နော်ဆရာကြီးတို့ခက်ကိုမြမဘောလုံးရွှေခေးဆိုပြီးတင်စားကြပါတယ်ဒီအစင်လာကိုလိုက်နာနိုင်ဖို့မျိုးဆက်သစ်ဘောလုံးသမားတွေကိုဗာများအကြံပြုချင်ပါတယ်ခင်ဗျာလူရဲ့အရည်သွေးရရှိပြီသားလိုက်နာရမှာတော့အသင်းလိုက်စိတ်ဓာတ်ဆရာသမားတွေရဲ့တွင်တင်မှုစီကံဘူးလို့လုံးဝလဲအောင်မြင်ရင်နောက်လူငယ်လည်းအောင်းမြင်ပါပဲဒီတိုင်းသာလောက်တော့အောင်းမြင်ပါပဲရင်းငုံတက်လို့ဝင်းဝင်းလာရင်လည်းဘောလုံးဝင်းမယ်နော်အလုံးတော်တော်ကိုတိုးတက်မှုရှိလာတယ်ဟိုမှာ track and field နဲ့ဒီအမေးဝင်းပေါ့လေသူနည်းလည်းကောင်းပဲတက်သူဝင်းကြီးတော်ကြီးဖြစ်နေတဲ့ဝင်းကြီးတွေလည်းတော်ရှင်းပြီးတော့ဟိုဟာဒါဘောလုံးဝင်းလေးအဖြစ်နဲ့လူငယ်တွေကစားလို့ရအောင်နော်အဲ့ဒါလည်းသက်ဆိုင်ရာနေပြုပြုလုပ်နေတဲ့ဘောတော့ဟိုခေတ်ကအားပေးခဲ့တဲ့လူတွေလည်းအကျဉ်းယူတင်နေဆရာသမားတွေလည်းကျေးဇူးတင်နေနောက်လူငယ်တွေလည်းဆက်လက်ပြီးတော့ဦးတို့လူအောင်မြင်ပါစေလို့ပဲအဲ့ဒါဆန္ဒပြုချင်တယ မဟာနိုင်ငံကနေနေဆက်ကိုဖျက်ချပြီးအိန္ဒိယနိုင်ငံနဲ့မှောင်ကိုသွင်းလာတဲ့ရွှေချောင်း400တည်ဆောင်လာတဲ့ Trucker နှစ်စီးကိုနယူးဒေလီရဲတွေကဖမ်းဆီးမိခဲ့ပါတယ်။ Trucker ရဲ့စီလောင်ကန်တွေနဲ့ဖွက်ပြီးတည်ဆောင်လာတဲ့မြန်မာပြည်ကရွှေချောင်း400ဟာတစ်ချောင်းကို 6.6 ကီလိုဂရမ်အလေးချိန်ရှိပြီးတန်ဖိုးအပြင်တော့ရူပီးငွေ35သိန်းကျော်ရှိပါတယ်။ရွှေချောင်းတွေဖွက်ပြီးတည်ဆောင်လာတဲ့လူ9ဦးကိုလည်းရဲတွေကဖမ်းဆီးထားပါတယ်။ကျေးဇူးတော်နဲ့အားလိုက်ရမှာခီးမထွက်ကြဖို့နဲ့တက်နိုင်သမျှနေအိမ်မှာပဲနေကြဖို့ပန်ကြားထားပေမဲ့တန်းနဲ့ချီတဲ့အမေရိကန်ပြည်သူတွေဟာကိုဗစ်ဗိုင်းရပ်စ်ကပ်ရဲ့ကူးစက်ပြန့်နှံ့မှုကိုအာခံပြီးလေရင်တွေကားတွေနဲ့ခရီးတွေထွက်နေကြပါတယ်။လေရင်ကွင်းတွေမှာလည်းကိုနေထိုင်တဲ့ပြည်နယ်ကနေထွက်ခွာတဲ့အခါ၃ရက်အတွင်းဗိုင်းရပ်စ်ရှိမရှိစစ်ဆေးရမှာဖြစ်ပြီးမစစ်ဆေးခဲ့ရင်တော့ရောက်တဲ့နေရာမှာကွာရန်တင်းဝင်ရမှာဖြစ်ပါတယ်။အားလိုက်ရကာလခီးသည်တွေစုပုံနေတဲ့လေဆိပ်တွေမှာတော့ခီးသွားတွေကိုကူပူချိန်တိုင်းတာလက်မှတ်စစ်တာနဲ့ဗိုင်းရပ်စ်ပိုးရှိမရှိစစ်ဆေးတာတွေနဲ့ပြည့်ကျက်နေပါတယ်ခင်ဗျာအပတ်စဉ်တနင်္လာကနေတောက်ကြနေ့ထိကမ္ဘာရွေးရုပ်သံညနေခင်းသတင်းအစီအစဉ်တွေကိုထုတ်လွှင့်နေတာဖြစ်ပါတယ်ဂျာတာပရိညနေခင်းအစီအစဉ်တွေဒီမာရင်ပြီးဆုံးပါပြီကမ္ဘာရွေးရုပ်သံကိုကြည့်ရှုကြသူအားလုံးကိုကျေးဇူးတင်ပါတယ်မြန်မာပြည်သူပြည်သားအပေါင်းကိုစိတ်နှပြချမ်းသာကြပါစေခင်ဗျာ